Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ first impression လုပ်မဲ့ဖုန်းကအရင်တစ်ခါတုန်းကကျွန်တော်တို့လုပ်ခဲ့ရတဲ့ Vivo V20 ရဲ့မျိုးဆက်သစ်လူငယ်လေးလို့ပြောရမှာပေါ့နော် Vivo V20 SE ပါဆိုတော့ Vivo V20 SE ကိုကျွန်တော်တို့ဆက်ဆက်ကန်ကြည့်ခြင်းမှာဘယ်လိုခံစားမှုမျိုးတွေရလဲဒီဖုန်းကဘယ်လိုနေရာတွေမှာအားတာလဲဘယ်လိုနေရာမျိုးတွေမှာတိတ်ပြီးတော့အားမတာဘူးလဲဆက်ကြည့်လိုက်အောင် Okay ပထမဆုံးစကင်လိုက်တာနဲ့ခံစားမိမှာတော့ထုံးစံတိုင်းပဲ build quality and design ဆိုတော့ဒီကောင်လေးကိုကြည့်လိုက်လို့ရှိရင် Vivo ရဲ့ signature design look ထဲကိုဝင်လာပြီလို့ပြောလို့ရတယ်ဒီအချိုးအကွေလေးတွေမီးနဲ့ထိတွေ့လို့ရှိရင်ဖြစ်သွားတဲ့ပုံစံလေးတွေပေါ့နော်ဒီသူ့ရဲ့ gradient ပုံစံလေးတွေတကယ်ဟိုဘက်မှာဒီနားမှာကျွန်တော်တို့မီးအဝါလေးရှိနေလို့အဝါလေးဖြစ်နေတာတကယ်အမီးအဖြူဆိုလို့ရှိရင်တော့ဒီနေရာမှာအဖြူပဲပေါ့နော်ဒီလိုမျိုးကြည့်မယ်ဆိုလို့ရှိရင်ကြတော့အပြာရောင်အနှုတ်အရင်ကွာသွားမယ်ဆိုတော့ဒီဖုန်းရဲ့ဘေးနားလေးတွေမှာ tapered edge လေးတွေလုပ်ပေးထားတယ်ဆိုတော့ဖုန်းကလက်ထဲမှာကင်လို့ရှိရင်ပါတယ်ဆိုတဲ့ခံစားချက်မျိုးပို့ပေးတယ်ပေါ့နော်ဆိုတော့အောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် USB Type C ရဲ့ 3.5mm jack ရဲ့ speaker box ရဲ့တွေ့ရမယ်အနောက်ဘက်မှာကကင်မရာ3လုံးရှေ့ဘက်မှာကဒီ notch လေးထဲမှာ selfie camera တစ်လုံးပြီးတော့သူ့ရဲ့ဒီအနောက်က texture အခုဒီမှာကြားရတဲ့အတိုင်းပဲပေါ့နော်ချောချောမွေ့မွေ့လေးလက်ရပါညာမထင်ဘူးဆိုတော့ build quality ဘိုင်းမှာအားရဖို့ကောင်းတယ်ဆိုလိုချင်တာက fashion ဘိုင်းရလဲမဆိုးဘူးလက်ထဲမှာကန်ရတာလဲမဆိုးဘူးဘောင်တွေရောအနောက်တွေရောအကုန်လုံး all plastic ဖြစ်တယ်ဆိုပေမဲ့ဘယ်လိုပြောရမလဲ plastic ဖြစ်လို့စိတ်ညစ်တယ်ဆိုတဲ့ခံစားချက်မျိုးမရောက်ဘာလို့ဆိုတော့ဒီဖုန်းကတော်တော်ပေါ့တယ် 6.44 inches ဆိုတဲ့ size မှာဒီကောင်ရဲ့ weight က181 gram ပဲရှိတယ်ပြီးတော့ဒီဖုန်းရဲ့နောက်ထပ်အားသာချက်တစ်ခုကသူက AMOLED screen ဆိုတော့ဒီဈေးဝန်းကျင်လောက်မှာပေါ့နော်ဒီဈေးဝန်းကျင်လောက်လို့ပြောပေမဲ့အတိအကျမသိရသေးဘူးပေါ့ကျွန်တော်တို့ထင်ပါတယ်3သိန်းပတ်ချလေလောက်ပဲဖြစ်လိမ့်မယ်လို့ထင်တယ်ပေါ့နော်အဲ့ဒီဈေးဝန်းကျင်မှာ AMOLED ရမယ် 10dB+ ဖြစ်မယ်ဆိုတော့အဲ့ဒါလေးကအားသာတယ်လို့ပြောလို့ရတာပေါ့နော်ပြီးတော့နောက်ထပ်အားသာတဲ့တစ်ချက်ကသူ့ရဲ့ battery ပါသူ့ရဲ့ battery က4100 mAh ကို 33W fast charging ရတယ်အဲ့ဒါလည်းတော်တော်ကျန်းတယ်တကယ်တမ်း 18W တို့ 27W တို့ပဲထည့်မယ်ဆိုရင်တော့မှအဆင်ပြေနိုင်တဲ့အနေအထားမျိုးမှာဒီနေရာမှာလုံးဝမခိုးဘဲနဲ့ 33W ထည့်ပေးထားတာတော့ kudos ပါဒီဖုန်းရဲ့ UI ကိုကြည့်လိုက်လို့ရှိရင်အရင်တုန်းက Fantash OS တွေထက်အများကြီးပို clean ဖြစ်သွားတယ်ဆိုပေမဲ့ကျွန်တော်တို့ V20 မှာတွေ့ခဲ့ရတဲ့ level clean looking ဖြစ်တာတော့မဟုတ်ဘူးဗျအရင်တုန်းက Fantash ရဲ့အရေးအယောင်လေးလည်းနည်းနည်းပါသေးတယ်နည်းနည်းလေး clean ဖြစ်စပြုလိုက်ဂျားတွေက hybrid လေးလို့ခံစားရတယ်အောက်ကဒီ icon တွေဆိုလို့ရှိရင်ကြည့်လိုက်ဒါ Google icon တွေမဟုတ်ဘူး dialer ဆိုလဲဝင်လိုက်လို့ရှိရင်ဒါ Google dialer မဟုတ်ဘူးဆိုတော့ message ဆိုလဲအဲ့တိုင်းပဲဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်မသိလို့ရှိရင် Chrome လို့ထင်နေတာတကယ်တမ်းဒါ Chrome မဟုတ်ဘူးဒါ photo app ပေါ့နော်ဝင်လိုက်လို့ရှိရင်ဓာတ်ပုံတွေထွက်လာမှာပါဆိုတော့အရင်တုန်းကလို့တော့မဟုတ်တော့ဘူး app drawer လေးတော့ပါလာပြီ app drawer တော့တော်တော်လေး clean looking ဖြစ်တယ်ဆိုတော့UI မိုင်းမှာပြောရမယ်ဆိုလို့ရှိရင် bloatware တွေတပြုံကြီးနဲ့တော့မဟုတ်ဘူးဆိုပေမဲ့အရင်ကြီးတော့ stock နဲ့တော့မနီးစက်တော့ဘူးဆိုတော့ဒီနေရာမှာမေးခွန်းထုတ်စရာရှိတာက Vivo ကသူတို့ရဲ့ V series lineup တွေမှာပဲအဲ့လိုမျိုးအရင် clean ဖြစ်တဲ့ UI ကိုပေးမှာလားဒီလိုမျိုးတစ်ဆင့်နည်းနည်းပိုနေနဲ့ V20 SE မှာအဲ့လိုမျိုးမပေးဘူးလားဘယ်လိုအစီအစဉ်ရှိတာလဲအဲ့ဒါကိုတော့ကျွန်တော်တို့မသိရသေးဘူး Okay Vivo ဖြစ်တဲ့အတွက်ကျွန်တော်တို့ကင်မရာကိုတော့ထည့်မပြောလို့မရဘူးကင်မရာ3လုံးကြောင်းပြောမယ်48 megapixel wide တစ်လုံး8 megapixel ultra wide တစ်လုံး2 megapixel depth တစ်လုံးဆိုတော့ဒီနေရာမှာ၄လုံးလို့ဘာလို့ကြည့်ကောင်းအောင်လုပ်လိုက်လို့ရတယ်ဒါပေမဲ့ 3 is enough ပါ enough ပါတကယ် enough ပါ macro မလိုပါဘူး Okay SoC ကတော့သူ့ရဲ့အရန်ကြီး strong point တွေကတော့မပါဘူးဒါပေမဲ့ညံ့လားဆိုတော့ညံ့တာတော့လည်းမညံ့ပါဘူးသူ့မှာသုံးထားတာ Snapdragon 665ပါမနှစ်တုန်းကဖုန်းတွေအကုန်လုံးနှီးပါးမှာမြင်ခဲ့ရတဲ့ SoC ပါအသစ်ဆုံးတော့မဟုတ်ဘူးဆိုပေမဲ့ဟောင်းနေပြီလို့ပြောလို့ရတဲ့ SoC တော့လည်းမဟုတ်နေပြန်ဘူးတေချာတာတစ်ခုကတော့ SoC အသားပေးဖုန်းမဟုတ်တာတော့တေချာတယ်ဆိုတော့ SoC အသားပေးဖုန်းမဟုတ်တဲ့အတွက် display ကလည်း 1080p ဖြစ်တဲ့အတွက် gaming မှာတော့အရန်ကြီးအားရဖို့ကောင်းမှာမဟုတ်ဘူးဆိုတော့ကင်မရာရောအားရဖို့ကောင်းမလားကျွန်တော်တို့ချက်စမ်းရိုက်ကြည့်မယ် Okay ဆိုတော့ဒါ against the light ရိုက်ထားတာ against the light ဆိုတာလေဒီ bulb ရဲ့မီအားနဲ့ဒါ N2B ရိုက်ထားတာပေါ့နော်ဒီအရှိမလဲ lighting တစ်ခုရှိတယ်ဆိုတော့ against the light အနေထားမှာတော့မဆိုးဘူးcolor rendition ပေါ့နော် color ကလည်းမှန်တယ်လို့ပြောလို့ရတဲ့အနေထားမှာရှိတယ် over saturated လုပ်ပေးထားတာမျိုးမတွေ့ရဘူးဆိုတော့အဲ့ဒါနည်းနည်းထူးဆန်းတယ် beauty effect
ပေးရိုက်မယ်ဆိုလို့ရှိရင်ပေါ့နော် selfie မှာ beauty effect ပေးရိုက်မယ်ဆိုလို့ရှိရင်လည်းမစိုး detail လေးတွေကောင်းကောင်းမွန်မွန်ကြံတယ်ဘာအမွှေးလေးတွေပါပါတယ်ကြိုက်တာတော့မသိဘူးဆိုတော့ Vivo ရဲ့ selfie ကတော့ကျွန်တော်တို့အခုချိန်ထိကောင်းကောင်း impress ဖြစ်စေနိုင်သေးတယ်ဒါတော့မှသူ့ရဲ့ဘယ်လိုပြောမလဲ lower mid range နေရာလောက်ပဲရှိသေးတယ်ပေါ့နော် in the past like Marquez why don't you make your own product your own thing okay so speaker တော့ of course you can count on mono speaker ပဲ of course if something's good or not but why don't I like make my own perfect smartphone or something like အတန်လေးကလည်းတော်တော် clear ဖြစ်တယ်လို့ပြောလို့ရတယ်သူရဲ့ AMOLED ကတော့နည်းနည်းလေး over saturated ဖြစ်တဲ့ဘက်ကိုသွားတယ်ဒါပေမဲ့ပြောလို့ပြောတာမဟုတ်ဘူးအဲ့ look ကိုတော့တော်တော်များများပူကြိုက်လိမ့်မယ် okay ဆိုတော့ conclusion အနေနဲ့ပြောရရင်ဒီဖုန်းက SoC အသားပေးထားတဲ့ဖုန်းမဟုတ်ဘူးဒါပေမဲ့ battery ဘိုင်းမှာကျတော့ strong နေလို့ပြောရမယ်4000 mAh ကိုမှ 33W fast charging နဲ့ရတယ် UI ကလည်း clean ဖြစ်တဲ့လောက်ဖြစ်တယ် build quality and design ကလည်းသူရဲ့ strong point တွေမှာအမှတ်ထည့်ပေးလို့ရတယ် camera quality ကတော့ rear camera ကတော့ပုံမှန်လင်းပြောရရင်ဒီလောက်စမ်းထားတာအားမရသေးဘူးပေါ့နော်ဒီတက်တော့အများကြီးပို့ပြီးတော့စမ်းပြခြင်းသေးတယ်ဒါပေမဲ့ကောင်းတယ်မကောင်းဘူးကိုမှတ်ချက်မပေးလို့ selfie camera ကောင်းတာကတော့ဒါ approve ပေးလို့ရတယ်ပြီးတော့ AMOLED screen အဲ့လည်း approve ပေးလို့ရတယ်ကျွန်တော်တို့တစ်ချက်စောင့်ကြည့်ရမှာတော့သူ့ရဲ့ဈေးဖြစ်မှာပေါ့နော်သူ့ရဲ့ဈေးကဘယ်လောက်ဖြစ်လာမလဲအဲ့ဒါပေါ်မှာမူတည်ပြီးတော့ဘယ်လိုလူတွေကို recommend ပေးလို့ရမယ်မရဘူးကျွန်တော်တို့ပြန်ဆုံးဖြတ်လို့ရလိမ့်မယ်တေချာတစ်ခုကတော့ selfie သဘောကျတဲ့သူတွေဖုန်းကိုနည်းနည်း fashion ကြသုံးချင်တဲ့သူတွေ screen quality ကောင်းတာကိုလိုချင်တဲ့သူတွေ UI အရင်ရှုပ်တာကိုမကြိုက်တဲ့သူတွေသူတို့တော့ recommend တန်းပေးလို့ရတယ် okay ဆိုတော့ခင်ဗျားတို့ရောဒီ Vivo V20 SE ကိုဈေးဘယ်လောက်ဆိုလို့ရှိရင် fair ဖြစ်မယ်လို့ထင်လဲခင်ဗျားတို့သာဆိုလို့ရှိရင်ဘယ်ဈေးလောက်နဲ့ဆိုလို့ရှိရင်ပေးဝယ်ခြင်းမလဲပေါ့နော်အဲ့ဒါကိုအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ်မင်းစင်တာရှိရင်လည်း comment ထဲမှာပဲတခါလေးဝင်မေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့